င်္ဂလာပါရှင်ကျွန်မကတော့ချီချိုဆမ်းပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါဗုဒ္ဓဘာသာဝင်တွေအတွက်နေ့ထူနေ့မြတ်တနေ့ဖြစ်တဲ့ဒသမုလပြည့်နေ့မှာရွှေရကုန်စေတီတော်ကိုဖျားဖူးလာရောက်သူတွေနေပါခေတာတွေ့ရပါတယ်ရွှေရကုန်စေတီတော်ကောပကအဖွဲ့ကတော့မတိုးတင်ကန်းရက်လုတ်ပူဇော်ပွဲကိုမနေ့နိုဝင်ဘာလ14ရက်ညနေ၄နာရီခွဲမှာကျင်းပခဲ့ပြီးတစမုံလာပြည့်နေ့ဒီကနေ့မနက်၄နာရီမှာစေတီတော်နဲ့အာယုဂန်တဆောင်တွေကဗုဒ္ဓရုပ်ပါတော်တွေကိုကတ်လှူပူဇော်ခဲ့ပါတယ်ဒီကနေ့ဟာဘုရားရှင်ကိုစီမီထွန်းညိပူဇော်တဲ့ပွဲတော်ဖြစ်သလိုအမြင့်မြတ်ဆုံးဖြစ်တဲ့ကထိန်သင်္ကန်းဆက်ကတ်လှူဒန်းခွင့်ရတဲ့နောက်ဆုံးနေ့ရက်လည်းဖြစ်ပါတယ်ဒါအပြင်ထိနှံရလိုမှုနဲ့သူ့ရဲ့ဖခင်ဖြစ်သူကိုတပ်ဖြတ်ခဲ့တဲ့အစာတတမင်းကိုမြတ်စွာဘုရားရှင်ဟာကမ္မညဖလာတုတ်ဟောကြားတော်မူခဲ့တဲ့နေ့ထူနေ့မြတ်တရက်လည်းဖြစ်ပါတယ်။ဒါအပြင်တစောင်းမောလာပြည့်နေ့မှာနေမကူပဲရက်လုတ်ထားတဲ့မတိုးသင်္ကန်းဆက်ကတ်လူဒန်းပွဲကိုလည်းရှေးရခင်ကလေးကကျင်းပကြတာဖြစ်ပါတယ်ရှင်။သတင်းနှစ်ပတ်အတွင်းကမ္ဘာရွှေဈေးတအောင်စားကိုဒေါ်လာ220ကျော်ကျဆင်းခဲ့ပြီးပြည်တွင်းရွှေရည်ညွန့်ဈေးလည်းတစ်ချက်သားကို5သိန်းကျော်ဈေးပြန်ကျဆင်းခဲ့ပါတယ်။နှစ်ပတ်တာအတွင်းမှာကမ္ဘာရွှေကအမြင့်ဈေး2980ဒေါ်လာအထိမြင့်တက်ခဲ့ပြီးအနည်းဆုံး2554ဒေါ်လာအထိကျဆင်းခဲ့တာပါအလားတူပြည်တွင်းရွှေရည်ညွှန်းဈေးကလည်းအမြင့်ဆုံးဈေး58သိန်းအထိမြင့်တက်ခဲ့ပြီးလက်ရှိမှာအနည်းဆုံးဈေး53သိန်း8000ဝန်းကျင်အထိပြန်ကျဆင်းခဲ့တာဖြစ်ပါတယ်ပြန်ကျဆင်းလာတဲ့ကမ္ဘာရွှေဈေးနဲ့နိုင်ငံခြားငွေလဲလှယ်မှုဈေးနှုန်းတက်ရောက်မှုတွေကြောင့်ပြပရွှေဈေးနှုန်းကလည်းသတင်းနှစ်ပတ်အတွင်းမှာကျပ်3သိန်းလောက်ပြန်ကျဆင်းလာပါတယ်ပြပရွှေဈေးဟာပြီးခဲ့တဲ့အောက်တိုဘာလကုန်ပိုင်းကကျပ်65သိန်းဝန်းကျင်ရှိပြီးလက်ရှိမှာ62သိန်းဝန်းကျင်အထိကျဆင်းခဲ့တာပါပြည်တွင်းရွှေဈေးကပြီးခဲ့တဲ့ဩဂုတ်လလယ်ပိုင်းကစံချိန်တင်ဈေးကျပ်85သိန်းကျော်ထိရောက်ရှိခဲ့ပြီးနောက်ပိုင်းဘဟုပန်ကဈေးကွက်အတွင်းဒေါ်လာတွေပမာဏများများမကြခဏဝင်ရောက်ရောင်းချတာတွေပြုလုပ်ခဲ့ပြီးတဲ့နောက်ဒေါ်လာငွေလဲနှုန်းနဲ့အတူတစတစပြန်ကျဆင်းလာခဲ့ပါတယ်။ပြီးခဲ့တဲ့ဩဂုတ်လအတွင်းကကျပ်9000ကျော်ထိမြင့်တက်ခဲ့တဲ့အမေရိကန်ဒေါ်လာငွေလဲနှုန်းကလည်းတရရိပ်ပြန်ကျလာခဲ့ပြီးလက်ရှိမှာ4500ကျပ်ဝန်းကျင်မှာဈေးငြိမ်နေပါတယ်ရှင်။စစ်ကောင်စီကိုပိတ်ဆို့တံခတ်မှုတွေနဲ့အတူအရေးယူဆောင်ရွက်နိုင်မဲ့ဥပဒေပုံမှန်33 Article 33ကိုလာမယ့်2025ခုနှစ်အပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့အစည်း ILO အုပ်ချုပ်ရေးအဖွဲ့အစည်းဝေးကနေဆုံးဖြတ်ချက်ချမှာဖြစ်တယ်လို့သိရပါတယ်။ဝေဝေသတင်းပေးပို့ထားပါတယ်ရှင်။စစ်ကောင်စီကိုပိတ်ဆို့ကနေအရေးယူဆောင်ရွက်နိုင်မဲ့ဥပဒေပုံမှန်33 Article 33ကိုလာမယ့်2025ခုနှစ်အပြည်ပြည်ဆိုင်ရာလုံခြုံရေးအဖွဲ့အစည်း ILO အုပ်ချုပ်ရေးအဖွဲ့အစည်းဝေးကနေဆုံးဖြတ်ချက်ချမှာဖြစ်တယ်လို့သိရပါဗျ။စစ်ကောင်စီကိုထိရောက်တဲ့အရေးယူတံခတ်မှုတွေလုပ်နိုင်ဖို့လုံခြုံရေးအဖွဲ့အစည်းတွေကမျှော်လင့်နေကြပါဗျ။ပုံမှန်33နဲ့သာစစ်ကောင်စီကိုအရေးယူနိုင်မယ်ဆိုရင်လက်ရှိတော်လှန်ရေးမှာအများကြီးထိရောက်မှာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာလုံခြုံရေးများအဖွဲ့ချုပ် CTUM ရဲ့ဗဟုလုံမှုဆောင်အဖွဲ့ဝင်မခိုင်ဆောင်က TVB ကိုပြောပါဗျ။match ကြောင့်မှာကျမတို့နောက်6လပေါ့နော်အတွင်းမှာဒီကိစ္စအောင်လုပ်ပါမယ်ဆုံးဖြတ်ချက်ကတော့ကျမတို့မြန်မာနိုင်ငံပေါ်မှာပြင်းထန်တဲ့အဲပို့ပြီးတော့ပေါ့နော်ပြင်းထန်တဲ့အရေးယူပိတ်ဆို့မှုတွေကိုဖျက်ဖို့အတွက် target ထားတာဖြစ်ပါတယ်အဲ့တော့ကျမတို့ကစစ်တပ်ပေါ်မှာပါဆိုးရိုးတဲ့ရောက်မှုရှိပါမလဲဆိုရင်အခုကျမတို့တစ်ခုချင်းလိုက်လုပ်နေတဲ့ campaign လေးကျမတို့ကလုံးစရာမလိုတော့ပဲねเนาะစစ်တပ်ကိုမိသူကမှပူပေါင်းဆောင်ရွက်မှုမလုပ်တော့ဘူးမဖိတ်တော့ဘူးဆိုတော့အဆင်အဲဖြစ်သွားပြီသူ့ကိုအတိမတ်ပြုနေတဲ့directly diet ဖြစ်တော့၎င်း indirect တော့၎င်းပေါ့เนาะအတိမတ်ပြုနေတဲ့ဥပေါင်းဆောင်ရွက်နေတဲ့เนาะအစိုးရတွေ NGO တွေအဲစစ်ပွဲလုပ်ငန်းရှင်တွေအကုန်လုံးဒီမှာတော့ရက်လိုက်ပြီးသားဖြစ်သွားတယ်ဆိုတော့ ILO ရဲ့ဆုံးဖြတ်ချက်တွေစစ်ကောင်စီပေါ်မှာအများကြီးတက်ရောက်မှုရှိတယ်ဒါကြောင့်လို့စစ်ကောင်စီကအဲ့ဒါကိုကြောက်ပါတယ်အလို့သမားအခွင့်အရေးတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုကျူးလွန်နေတဲ့စစ်ကောင်စီကိုအရေးယူဆောင်ရွက်နိုင်မဲ့တည်ပြုချက်တရက်ကိုနိုဝင်ဘာလ6ရက်နေ့ကပြုလုပ်ခဲ့တဲ့ ILO အုပ်ချုပ်ရေးကော်မတီစည်းဝေးပွဲမှာအတည်ပြုခဲ့တာပါလာမယ့်2025 match လာနဲ့ဇွန်လတွေမှာပြုလုပ်မယ်အစည်းအဝေးနဲ့ညီလာခံမှာတော့ဆုံးဖြတ်ချက်ချမှာလည်းဖြစ်ပါတယ်ဒီဆုံးဖြတ်ချက်ကြောင့်ပြည်တွင်းမှာခေါင်းမုံဖြတ်အနိုင်ကျင့်ခံနေရတဲ့အခြေခံအလုပ်သမားတွေအတွက်သာမကပဲမြန်မာပြည်သူတွေအတွက်ပါခေါင်းမုံနဲ့ဆုံးဖြတ်ချက်ဖြစ်လို့ပုံမှန်33ကိုတေချာပေါင်းချမှတ်နိုင်ဖို့ယုံကြည်ရလို့မြန်မာနိုင်ငံကုန်ထုံးနဲ့စက်မှုလက်မှုအလုပ်သမားများအဖွဲ့ချုပ် IWFM ရဲ့ဗဟိုကော်မတီဝင်မဆန်ဆန်ကပြောပါတယ်
ကျမတို့ဒီအလौဒမာဒီအပြင်ပေါ့နော်အခုကျမတို့ဒီစစ်အာဏာရှင်ဒေါ်လာနဲ့သူတွေရဲ့အလုံးဒါတရင်ကောင်းပေါ့ဒီအလौဒမာတွေကလည်းအခုသူတို့စိုးရိမ်နေတာပေါ့နော်အလौဒါလောက်တာငါတို့ဘယ်နေ့ဒီစစ်မှုထမ်းဥပဒေထဲပါမလဲဆိုရဲစိုးရိမ်စိတ်ပေါ့နော်ဘယ်နေ့ဒီ OD သွားစင်းရင်းတဲ့အချိန်မတော်ဟောဖမ်းပြီးဆွဲခေါ်ခံရမလဲဆိုရဲဒီစိုးရိမ်စိတ်တွေလည်းအဲဒီပြောက်သွားမှာပေါ့ဗောနော်ကျွန်တော်တို့သမားတွေကလည်းအခုချိန်မှာဒီဘယ်လိုပြောမလဲခရရန်ပြောရလို့ရှိရင်အရက်စကားပေါ့နော်ချုံပြုတ်ခံနေရတယ်လို့ဖြစ်နေရပါလေအဲအများကြီးပေါ့ကိစ္စရက်တွေကတော့ဘာတစ်ခုမှတော့ကောင်းမနေဘူးပေါ့နော်အော်ဒါတွေကိုကြည့်ချင်းအဖြစ်ဒီ article 33ဒီဇာတာဒီအရင်လိုအပ်ချက်မှတ်တယ်ဆိုရင်တော့အော်ဒါကတော့ဒီကျမတို့ဒီအလုပ်သမားတွေအတွက်ကောအော်ဒီဒီမြန်မာပြည်သူတွေအတွက်ကောအလုံးအဝမ်းသာစေရပါလို့ဟုတ်33ချက်မှတ်ဖို့ကျမတို့ကတော့တရားရဂိုင်းတော့ယုံကြည်မှုရှိတယ်ပေါ့နော်မြန်မာနိုင်ငံကအခြေခံလူ့သမားတွေကစက်ယုံရဲ့လောခလာစာမပေးဘဲအချိန်ပိုဆင်ခိုင်းတာလုပ်ငန်းရှင်တွင်လိမ်မိုင်းဆိုင်ရာထိခိုက်စော်ကားတာလောက်ကင်ရှားပါတာနဲ့အခြေခံလောခလာစာတွေနှဲပါတာစားတဲ့အခြေအနေတွေကိုကြုံတွေ့နေရတာပဲဖြစ်ပါတယ်စစ်ကောင်စီက ILO ရဲ့အခြေခံဥပဒေပုံမှန်33ရအရေးယူခံရမယ်ဆိုရင်ကုလသမဂ္ဂရဲ့အတိမတ်ပြုမှုတွေနဲ့အထောက်ပံ့တွေမရရှိတော့တာနိုင်ငံတကာကနိုင်ငံရေးရထိတွေ့ဆက်ဆံတာတွေကိုရတန်းပြစ်တာစီးပွားရေးအရာပိတ်ဆို့တံခတ်တာတွေအပြင်နိုင်ငံတကာတရားရုံးတွေမှာပါအရေးယူခံရနိုင်တဲ့အထိဖြစ်နိုင်တယ်လို့သိရပါတယ်။ကျွန်တော်ဝေပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချွတ်ချွတ်ဆက်မှကျေးဇူးတင်ပါတယ်ရှင်။